မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရစေအခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီကိုရန်ကန်စီးပြက်တိုက်ခိုက်ချိန်မုံမြူဟု KNDF ဒုစစ်ဦးစီးချုပ်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်အာဏာသိမ်းစစ်ကောင်စီကိုရန်ကန်စီးပြက်စီရင်တိုက်ခိုက်ချိန်မုံရမည်ဖြစ်ကြောင်း KNDF အမျိုးသားများကာကွယ်ရေးတပ်ဒုစစ်ဦးစီးချုပ်မာဝေကမနေ့ကပြုလုပ်တဲ့စစ်ဗျူဟာအမှတ်9တင်းနှင်းစင်ပွဲမှာပြောကြားပါရယ်၎င်းကလက်ရုံးရည်နှလုံးရည်နဲ့ပြည်သူ့ဘောကာကွယ်စောင့်ရှောက်မှုတွေနဲ့ရဲဘော်စစ်ကြောင်းပြရမယ်ရန်သူကိုရန်ကစီးပြက်တိုက်ခိုက်ချိန်မုံပြီးတော့စစ်အာဏာရှင်ပြုတ်ကြတဲ့အထိတိုက်ပွဲဝင်ဖို့စတဲ့အချက်တွေနဲ့တက်တည်ပြရမှာဖြစ်ပါတယ်ဟုဆိုပါရယ်လက်ရှိကရင်နီပြည်တွင်တိုက်ပွဲဝင်တိုက်ခိုက်ခြင်းမရှိဘဲတနက်ကင်ဆောင်ကအလေးလိုက်နေတဲ့ရဲဘော်အယောင်ဆောင်များရှိနေတဲ့အတွက် KNDF ရဲဘော်တပ်များအနေနဲ့စီကံပြေဝပြီးတိုက်ရိုက်ခိုက်ရရှိကနှလုံးရည်ပြေသောတပ်ဖွဲ့ဝင်များဖြစ်ရေးစူးစမ်းကြရန်လိုကြောင်းလည်း၎င်းကပြောဆိုပါရယ် KNDF စစ်ရေးချုပ်ခူရီတူကလည်းတပ်ဖွဲ့ဝင်အသစ်များအနေနဲ့တနက်ကင်ဆောင်ရပြီဖြစ်တဲ့အတွက်လက်နက်အားကိုဖြင့်ပြည်သူကိုအကြောက်တရားဖြစ်စေမဲ့လုံရမျိုးရှောင်ရှားကြရန်လည်းတတိပေးပြောဆိုပါရယ်စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်ပါကရင်နီပြည်တွင်တော်လှန်ရေးတပ်ဖွဲ့များထံဒေသအသီးသီးမှလာရောက်သူများပြားခဲ့က KNDF တို့တပ်သား1500ဝန်းကျင်ဝင်ရောက်ခဲ့ကြောင်းသိရှိရပါတယ်။မနေ့ကပြုလုပ်ခဲ့တဲ့ KNDF စစ်ဗျူဟာအမှတ်9တနင်္ဂနွေပွဲမှာတပ်ဖွဲ့ဝင်1500ခန့်တက်ရောက်ခဲ့ပြီးတပ်သစ်ဆ Red ဆိုတော့ MC ကရားလေးလည်းရင်းတနန်းမှာပါဝင်ခဲ့ပါတယ်။လက်ရှိကရင်နီတော်လှန်ရေးအင်အားစုများကပြည်내ရဲ့90ရာခိုင်နှုန်းမြို့ပြအလုံးကိုထိန်းချုပ်ထားနိုင်တဲ့အတွက်မဲဆက်အရှာတော်နမ်းမေကုန်းစားတဲ့မြို့များမှာစစ်ကောင်စီကိမ့်မဲ့သွားပြီးဖြစ်ကတခြားမြို့နယ်များမှာမူစစ်ကောင်စီတပ်သားများဟာ၎င်းတို့တပ်စခန်းတွင်ခန့်စစ်အနေအထားပြင်ဆင်နေတဲ့အနေအထားဖြစ်တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်ဆောင်မင်းအောင်လှိုင်၏အိတ်မပြောသောညများဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လုံခြံတပ်ဖြတ်ရန်စူးစမ်းမှုများသာမကနေပြည်တော်ကိုဒရုန်းများဒုံးကျည်များဖြင့်တိုက်ခိုက်မှုကိုစစ်ကောင်းဆောင်မင်းအောင်လှိုင်စိုးရိမ်နေရပါသည်။လုံခြံတပ်ဖြတ်ရန်စူးစမ်းမှုများသာမကနေပြည်တော်ကိုဒရုန်းများဒုံးကျည်များနဲ့တိုက်ခိုက်မှုကိုအမြင့်စိုးရိမ်နေရပြီးမြန်မာမအပူလောင်ဆုံးထိတ်တန့်မှုချုပ်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာစိတ်ဖိစီးမှုတားဆီးရေးဆေးဝါးဖြစ်တဲ့အေပရာဇိုလန်အားညစဉ်တောက်နေရသည်ဆိုသည့်ကောလာဟလများပင်ထွက်နေပါသည်။သူ၏ခီးစင်များအထိုက်ခံအင်အားစုများထံပေါက်ကြားမိကိုစိုးရိမ်မှုဖြင့်အာနာသိန်းကောင်းဆောင်မင်းအောင်လှိုင်လူမြင့်ကွင်းတို့ထွက်ရမိကိုမကြသိမိကရှောင်ရှားနေပါသည်။သူသည်လုံခြံတပ်ဖြတ်ခံရမည်သို့မဟုတ်တနည်းနည်းဖြင့်အာနာမဖယ်ရှားခံရမည်ကိုကြောက်လန့်နေသည်ဟုနေပြည်တော်မှစစ်ဘက်သတင်းရှင်းပြများကပြောပါသည်။စစ်ကောင်စီတွင်မြို့သူကိုမဆိုယုံကြည်နိုင်ပါသလား။ပထမဆုံးအချက်မှာအေဘီလာပထမဘက်မှာဒရုန်းများဟာ၄တက်စကန်တကူစစ်တပ်ဌာနချုပ်နဲ့မင်းအောင်လှိုင်ရဲ့နေအိမ်ကိုပိတ်မတ်ထားပြီးနေပြည်တော်ကိုတိုက်ခိုက်ပါတယ်ထို့တိုက်ခိုက်မှုဟာအောင်မြင်ကြောင်းအတိုက်ခံများကပြောပြီးနောက်ထပ်တိုက်ခိုက်ရဲ့စီစဉ်ထားကြောင်းလည်းပြောပါတယ်ထို့ဒရုန်းများကိုကြားဖြတ်ဟန်တာခဲ့ကြောင်းပြည်လမ်းပေါ်မှာပောက်ကွဲသည့်ဒရုန်းတစ်စင်းပါဝင်ခုနှစ်စင်းကိုပစ်ချခဲ့ကြောင်းနဲ့ထိခိုက်သေးဆုံးမှုမရှိကြောင်းစစ်ကောင်စီကပြောပါတယ်သို့သောထို့တိုက်ခိုက်မှုသည်စစ်ကောင်စီ၏လုံခြုံရေးကိုစိတ်သက်ပိုင်းအရထိုးနှက်ချက်ပင်ဖြစ်ပါတယ်နေပြည်တော်လေးပိုင်းနဲ့အတွင်းသို့ဒရုန်းများမြေသို့ထိုးဖောက်နိုင်သည်။နေပြည်တော်ကိုအကြီးအကျယ်အဆောင်ချထားပြီးတနိုင်ငံလုံးမှာဖြစ်နေသည့်တိုက်ပွဲများမှကာကွယ်ထားပါသည်။အဓိကကြတဲ့ဝင်ကြီးဌာနများစစ်ဌာနချုပ်များနဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့နေအိမ်တို့မှာဒရုန်းတိုက်ဖြတ်ရေးနဲ့လေကြောင်းရန်ကာကွယ်ရေးစနစ်များတပ်ဆင်ထားတယ်လို့ယူဆရပါသည်။အေဗီလာဒုတိယဘက်ကနိုင်ငံတွင်ရိုးရာတကြံကျင်းပနေစဉ်မြန်မာနိုင်ငံအလဲပိုင်းမြို့ကြီးမန္တလေးအနီးဗြိတိရှတောင်မော်စခန်းမြို့ဟောင်းမှာတည်ရှိတဲ့တပ်မြို့ဖြစ်ပြီးစစ်တပ်ကတို့တည်ရှိရာပြင်းဦးလင်ကိုရှော့တိုက်ဒုံးများနဲ့တိုက်ခိုက်ပါရယ်ဆရာနာတိမ်မှုစံကြည်ကြီးအင်အားစုများရဲ့ရှော့တိုက်ဒုံးဖြင့်တိုက်ခိုက်မှုမှာစစ်တပ်ကတို့မှဗိုလ်လောင်းများအပါအဝင်၄ဦးသေဆုံးပြီး၁၂ဦးဒဏ်ရာရရှိကြောင်းစစ်ကောင်စီအရာရှိများကဝန်ခံပါရယ်သို့သောရခိုင်ကမဖော်ပြခဲ့တဲ့သတင်းတစ်ခုမှာဒုံးကျည်တစ်ခုဟာမင်းအောင်လှိုင်နဲ့သူ့မိသားစုတဲခုံနေတဲ့အိမ်မော်ကိုကြာရောက်ပါတယ်။ထိုအချိန်မှာ၎င်းတို့ထိုအိမ်မှာရှိမရှိမသိရတော့လေရင်းဖြည့်ရဟာမင်းအောင်လှိုင်နဲ့သူ့မိသားစုတစ်ခုလုံးကိုတုံ့လုပ်စေသည်ဟုထိုမိသားစုနဲ့နှိစက်သည့်သတင်းချင်းမြင့်များကပြောပါတယ်။ကျင်းဦးလင်တကြံပွဲမှာပါဝင်ဆင်နွှဲရန်စီစဉ်ထားသည်ဟုသိရသည့်စစ်ကောင်းဆောင်မင်းအောင်လှိုင်သည်နောက်တနေ့မှပျောက်ကွယ်သွားပြီးသူ့ဇနီးဒေါ်ကျူကျူလာနဲ့သူ၏လုံခြုံရေးများကိုသာတကြံပွဲတော်တက်ရောက်စေပါတယ်။စစ်ကောင်းဆောင်မင်းအောင်လှိုင်ဟာတကြံပွဲမတက်ရောက်တော့ဘဲမန္တလေးတိုင်းမှမိထီနာလေးတက်သို့သွားသည်ဟုတက်တွင်သတင်းရှင်းမြစ်များကပြောပါရယ်မိထီလာဟာမြမလေးတက်အလဲပိုင်းဌာနချုပ်ဖြစ်ပြီးစစ်ကောင်စီတက်အများပြားထိုးလေးတက်စကမ်းမှာနေရာယူထားပါရယ်ထို့နောက်မင်းအောင်လှိုင်ဟာလူမြင့်ကွင်းမှထပ်မံပျောက်ကွယ်သွားပါရယ်သို့သောလူမြင့်ကွင်းမှပျောက်ကွယ်နေသည်မှာစစ်ကောင်ဆောင်မင်းအောင်လှိုင်တယောက်တည်းမဟုတ်ပေသူ၏နံပါတ်1ကောင်းဆောင်ကြီးတက်ဦးစည်းကျုံနှင့်စစ်ကောင်စီဒုတိယဥက္ကဋ္ဌစိုးဝင်းသည်လည်းအေဗီလာ3ရက်နေ့မှာရှမ်းပြည်နယ်တောင်ပိုင်းတက်မြို့ပတ်ထူးကိုတွားရောက်ပြီးနောက်လူမြင့်ကွင်းမှတလခန့်ပျောက်နေပြီးအေဗီ29ရက်ညမှာရုတ်တံမှပြန်ပေါ်လာခဲ့ပါရယ်အတိမပြုတ်နိုင်သေးတဲ့သတင်းများအရအေဗီလာ9ရက်နေ့မှာမွန်ပြည်နယ်မော်လမြိုင်မှအရှိတောင်တိုင်းစစ်ဌာနချုပ်ကိုဒေါ်လန်ရေးအင်အားစုများကဒရုန်းဖြင့်တိုက်ခိုက်သောအခါဒုစစ်ကောင်ဆောင်စိုးဝင်းဒဏ်ရာရသွားတယ်လို့သိရပါရယ်
ดูสิกางซองสวยเนี่ยยังคงใจใจมือหาดูโบโจจีนยงเว้นเสียบ่าวเองแต่ชาเสด็จเสียมีอาชีพยาหาไทยเนี่ยเนี่ยจะคงตัวเองเนี่ยที่กับยาวริมโยโกกันยังใจด้านนั้นกันมีอาชีพมาไม่ต้องการเงินมีก็ส่วนหนึ่งในจารีโลแต่แข่งยาสูงยากับยาวไปโดนใจใครมือเดียวดูสิกางซองสวยแต่ยาอย่าไปเสกุตามุขยูนิติสุดที่ตระหนกเสกังสีพยาวกันยาตัวโบโจสมิงทองก็หน้าใจใจเงี้ยสบายเลย ตัวยิ่งสูงจะแม่งแกมุกไปเผาที่เส้นทางเลยเสกังสีจะเชื่อปฏิเสธมาส่วนลุงยังกลัวลงว่าเจ้ากวนในเจดีทุ่งสามารีตัวเจ้ากวนในเจดีแต่ชาวที่ยามยาเป็นยาวรีที่ใจด้านและกันยาและตัวใจยาวตัวเป็นท้ายในจะจวนได้เวียนยาพิบาร์บารีในงานออกการกวนในลงจงยิ่งดาวน์ทันสาวเสียงยาชีเนจยามยาจวนมุ่งไปในมิวโรมอลมยาชีเสียงยามาเสกุตามุขยูนีเรียชีเนจเสดามยาโกคงอยู่อาเป็นสกับเจ้าใจดูเสกังสาวส่วนเน ดูโบโจจีนยงเวสุดด้วยสวัสดีหุ่นเสกังสีเทิงโจมีเรียกพบยาบารีมิมิโรติจาวาพยอนายโตเกซามาเสกังสีกังสาวนั่งอุปเชตเสกังสาวไม่เอาไหนเนี่ยดูเสกังสาวสวยโนเอวิลามาใจแคบเจ้ามาท้าใจแคบขยาบารีไม่เอาไหนฮะใจแคบมือมาลุ่มยาวตัวเลยสวยดีจะลากแก่เจ้ากวยเกบารีมองจีเน่มาเลมยัยมาเสียดาวดันเสียธนาเจ้าโกจอมเจนใจแคบมือมาสวยเนี่ยยงเวสุดแต่ยาจาวากาตอนนี้ยังสมยาจวนอ้าวไปยากันกังมุขเชบารี ดูสิกางซองสวยเปลี่ยนกว่านี้ด้วยจ้าสิกางซีที่แต่งกางซองนั่งอยู่จ้าก็เปลี่ยนที่สุดที่แค่แม้จะสมมติว่าทุกลายที่มาเอาใจมาหอบไปทุกเจ้าเอียร์รีบไปเว้นแต่เนี่ยเพื่อสิมยาฮะสิกางซีทุกกางซองพิจารณาในที่สุดที่จะกู้พบยาจับไปทุกเจ้าเซลล์สุยเล่าท้องลงในใจสว่างก็จะมาอีกมาการด้วยจ้าสวยกว่าน่าอยู่กันไปเลยที่สุดที่มีอาบิดูดูจีนยาจะทุกลายมีจับไป ในปีนี้ตัวมหาเมธีลาพี่นายดีจันยามาไม่เอาไหนหาจุ้ยเอาในปีเส้นลูกชายก็ไม่ลงมาจงแข่งสานียาบารีลุงเงี้ยตัวในด้วยตัวอีเจ้าใจเลี้ยงยากาตัวอีเอพี่ฉันแต่พงเจ็บในเอ็มยากาเลี้ยงมาพี่แค่ตัวจ้าพงเอาในยาบีปีเสียมีมิชิเดทั้งบางมีอาสาตัวเจ้าตามมีตาสุมยาเจ้าเดียกูเส้นสามีบารีมีอาบีตัวยากาแกงแกงโอชงจีจาบารีไม่เอาไหนเนี่ยตัวเสด็จคู่ลอยเอเต็งมาเลี้ยงยาหาแล้วเขาหนูก็เปลี่ยนเลี้ยงเช่าแลนี่มีพี่บารี ตัวอีกคีเซงอ่ะได้แค่เมียแทนตัวมีตัวเป้าจ้าสิ่งที่ก็ชอบไปพอทุกอย่างเสกังสาวไม่เอาอะไรก็ตัวอีลูยงเมียก็คันดีหูฉันก็เชื่อใจเสกังสีสาวจีนีลาตัวเมียก็เปียวไปตัวเป้าจ้าสิ่งที่ตัวอีฉันตัวเมียเนี่ยจะอุตส่าห์เปียวไปมีตัวก็มายงจีนายตันนี้มีตัวก็ตัวยงจีนายตันนี้สักครู่ก็พบมอสิกเช่าจานีบีน่าจะมุกเกมเร่เสกังสาวไม่เอาอะไรฮะตัวเป้าเวนจะมาเวนจีเมียโบจงเมียก็ยงจีเมชิโรหูเปียวในมาเร่ ชั่วโมงก็ตัวดีตัวนี้ลุยงเสบียยาลงจงยึดจับไว้อจีเกตัวโบโจจีเจวินอุเนตชาอธิการลุยงอันเองเอโกอจีเจมีคนยาบารีอากูจะรอแล้วเขาโนอาโลฮาตอนนี้ยามาตั้งแต่ยามยูซาวตัวจาบารีเสกังสาวไม่อะไรอ่ะตั้งแต่พี่มีที่จามยาเตซาวตัวไหนตันนี้เอปราสุเลสิเบลินอ่ะเซตเบลินอ่ะเตซาวตัวดีหูเปียวเลยมามาไหนไหม